မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာကအာကာသစကမ်းမှအင်တာပြတ်နေလို့အာကာသရှင်မှု၄ဦးတို့ဒိုက်ပါဝတ်ပြီးကမ္ဘာမြေပြင်သို့ပြန်လည်ဆင်းသက်ခဲ့ကြရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အာကာသကနေကမ္ဘာမြေပြင်သို့ပြန်လာတဲ့ခီးစဉ်တွေဟာဘယ်တော့မှမလွယ်ကူခဲ့ပါဘူးမနေ့ကနိုဗ ెంబ ာလ10ရက်နေ့တနင်္လာနေ့မှာ SpaceX Capsule တွေကအာကာသရှင်မှုတွေဟာအမိကဘာမြေပြင်သို့ပြန်လာမှာဖြစ်ကဒါဟာသူတို့အတွက်ကင်တွယ်ဖြစ်ခြင်းပို့အပိုစိန်ခေါ်မှုတစ်ခုလည်းဖြစ်ပါတယ်။အာကာသသို့ထွက်ခွာတဲ့အာကာသရှင်ဘော်ကတန့်စင်ကန်ပြတ်နေခြင်းကြောင့် SpaceX Crew Dragon Endeavor တွေကအဖွဲ့ဝင်အာကာသရှင်မှု၄ဦးတို့ဟာလူကြီးဝတ်ဒိုင်ပါတွေဝတ်ဆင်ခဲ့ကြပြီးဒါဟာအညစ်အကြေးနဲ့ညစ်ပေမှုတွေအကာအကွယ်အနေနဲ့ဖြစ်ကကဘာမြေပြင်သို့ပြန်လည်ဆင်းသက်ခဲ့ကြတယ်လို့သိရပါတယ်ခရူ2လို့လည်းသိကြတယ်အာကာသမစ်ရှင်အဖွဲ့ဟာပြီးခဲ့တဲ့ April လကတည်းကနိုင်ငံတကာအာကာသစကန်သို့ရောက်ရှိနေခဲ့ကြတာဖြစ်ကအာကာသပေါ်ရပ်ပေါင်း200နီးပါးနေထိုင်ခဲ့ကြပြီလည်းဖြစ်ပါတယ်ဒါကအရန်ကိုပြင်းထန်တဲ့မစ်ရှင်တစ်ခုပါဒီမှာကိစ္စတွေအများကြီးဖြစ်ခဲ့ပါတယ်လို့လေးလာရေးနဲ့ပြင်သစ်အာကာသရှင်မှု Thomas Pasquale ကပြီးခဲ့တဲ့သတင်းပတ်ကုံကသတင်းစာရှင်းလင်းပွဲတစ်ခုအတွင်းမှာပြောကြားခဲ့ပါတယ်အာကာသခရီးစဉ်အတွင်းအဖွဲ့ဟာအာကာသစကန်မှာဓာတ်အားအဆင့်မြင့်တင်မှုအတွက်ဆိုလာပြားတွေတက်စင်ကအာကာသပေါ်လမ်းလျှောက်ခြင်းစတိုက်ပြုလုပ်ခဲ့ကြပြီးအာကာသထဲမှာပထမဆုံးမြို့သီးစိမ်းစိုက်ပျိုးရေးအောင်မြင်ခဲ့လို့တာကော့စ်အစားအသောက်လုပ်ကရုရှားပုဂ္ဂလိကမှတ်တမ်းရိုက်ကူးရေးအဖွဲ့သားတွေကိုဧည့်ခံခဲ့တယ်လို့သိရပါတယ်SpaceX Capsule ကိုတနင်္လာနေ့မွန်းလွဲပိုင်းမှာနိုင်ငံတကာအာကာသစကန်ကနေပြန်လည်ဖြုတ်ချပြီးညပိုင်းမှာပြန်လည်ထွက်ခွာဖို့အစီအစဉ်ထားကအားလုံးဟာရာသီဥတုပေါ်မှာမူတည်နေတာဖြစ်ပါတယ်။ Capsule ထဲမှာအဖွဲ့ဝင်၄ဦးတို့ကအပေါက်တွေစပိတ်ပြီးကမ္ဘာမြေပြင်သို့အရောက်နဲ့ပြန်လည်ဖွင့်လှစ်တဲ့အချိန်ထိနိုင်ပေါင်း20နီးပါးနေကြရမှာဖြစ်တယ်လို့လည်းသိရပါတယ်။ယခုသတင်းပတ်တွင်သတင်းသာရှင်းလင်းပွဲမှာ NASA အာကာသယာဉ်မှူး Michael Mass Arthur က SpaceX Crew Dragon Endeavor ရဲ့အာကာသယာဉ်အင်တာဟာကွဲသွားကြောင်းအတည်ပြုပေးခဲ့ပါတယ်။ဒါကငါတို့စီမံခန့်ခွဲဖို့လိုတဲ့ကိစ္စတစ်ခုပါပဲ။ဒါကကောင်းပါတယ်။မစ်ရှင်မှာနောက်ထပ်ရင်ဆိုင်ရမယ့်စိန်ခေါ်မှုတစ်ခုပါ။အာကာသပြန်တမ်းမှုခီးစဉ်မှာစိန်ခေါ်မှုလေးတွေအများကြီးနဲ့ပြည့်နှက်နေပါတယ်လို့အာကာသယာဉ်မှူးအမျိုးသမီးကပြုံးပြီးပြောပြခဲ့ပါတယ်။SpaceX Dragon ဘောတန့်စင်ကန်ချုပ်ရင်းမှုဖြစ်ခဲ့တဲ့အကြောင်းအရာဟာဆိုရင်ပထမဆုံးအချိန်မဟုတ်ဘူးလို့သိရကယခုနှစ်အစောပိုင်းတုန်းကလည်းအလဲအပတ်အာကာသယာဉ်ပေါ်အညစ်အကြေးစီမံခန့်ခွဲမှုစနစ်ချုပ်ရင်းမှုနဲ့ပတ်သက်ပြီးအထက်ပြအလန်းမြည်ခဲ့သေးတယ်လို့လည်းသိရပါဗျ။